ဂျပန်နိုင်ငံကပြည်သူနှစ်တန်းကျော်ဟာအသက်60ကျော်အရွယ်တွေပဲဖြစ်ကြပါတယ်။ဒီမှာ9000ကျော်ကတော့အသက်တရာနဲ့အထက်တွေပဲဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့ပြည်မြောက်တန်းဟာဆိုရင် 84.2 နှစ်ဖြစ်ပြီးဒီနိုင်ငံကအမျိုးသားတွေက 87.1 နှစ်ပြည်မြောက်နေအမျိုးသမီးတွေကတော့ 89.1 နှစ်ပြည်မြောက်တန်းရှိကြတာပါ။လူအများစုယုံကြည်ကြတာနဲ့ဒါတကယ်ကိုစံကျင်ပတ်ပါပဲ။ဂျပန်လူမျိုးတွေရဲ့အသက်ရှိရှိနေထိုင်ရတာကသူတို့ရဲ့မျိုးရိုးဗီဇကြောင့်တောင်မဟုတ်ပဲသူတို့ရဲ့လူမှုနေထိုင်မှုပုံစံအလေးထားနဲ့အစားအစာရွေးချယ်စားသောက်မှုတွေကြောင့်လည်းပဲဖြစ်ပါရင်ဂျပန်တွေရောလက်ဆက်တဲ့ဟင်းသီးဟင်းရွက်တွေရာသီပေါ်တည်တည်ဝံ့လံနေတဲ့တဘာဝအစားအသောက်တွေကိုများများစားသုံးကြပါရင်ဒီအတွက်ဝါလုံနှုံးဟာကမ္ဘာပေါ်မှာ 3.6 ရာခိုင်နှုန်းနဲ့အနည်းပါးဆုံးနိုင်ငံဖြစ်နေတာပါဂျပန်တွေဟာပင်လယ်စာကူအထူးပဲကြိုင်နေတတ်ကြပါရင်ငါးစားတုံးမှုမှာကမ္ဘာပေါ်မှာတော့အများဆုံးထိတ်တန့်6နိုင်ငံထဲမှာဂျပန်နိုင်ငံဟာတနိုင်ငံအဖြစ်ပါဝင်လို့နေပါတယ်။ဒီမှာငါးဟာအသားနဲ့ရှင်ရင်ကိုလက်စထရောနဲ့အဆီနဲ့ပါတာကြောင့်နှလုံးရောဂါနဲ့သေဆုံးမှုကို36ရာခိုင်နှုန်းအထိရှော့ချပေးပါတယ်။ဂျပန်တွေအသက်ရှည်ရှည်နေနိုင်ကြတဲ့အကြောင်းရင်းတစ်ရပ်ကတော့လက်ဖက်ရည်တော်တော်များများတောက်တုံးကြလို့ပဲဖြစ်ပါတယ်။လက်ဖက်ရည်မှာကအန်တီအောက်ဆီဒန့်ဟာကော်ဖီထက်ပိုပြီးတော့များများဆဆပါဝင်ပါတယ်။ဒီထက်ဟာကိုယ်ခံအားစနစ်ကိုမြင့်တင်ပေးပါတယ်။ကင်ဆာနဲ့ကိုလက်စထရောလွန်ကဲမှုကိုကာကွယ်ပေးရမှာလေဒါဟာအထောက်အကူပြုပါသေးတယ်။ဂျပန်လူမျိုးတွေဟာပင်နဲ့ပင်လယ်ရေညှိကိုလည်းတော်တော်များများစားသုံးကြတာပါ။ဂျပန်မှာတစ်နှစ်ကိုပင်လယ်ရေညှိတန်ချိန်တစ်သိန်းခန့်စားသုံးတယ်လို့ခန့်မှန်းရပါတယ်။ဒီပင်လယ်ရေညှိမှာတော့တဘာဝအိုင်ယိုဒင်းဓာတ်ဟာသိုက်ရိုက်ဂလင်းတွေကိုထိန်းညှိပေးပါတယ်။ပင်လယ်ရေညှိတစ်ခွက်မှာပရိုတင်း6 g ကနေ9 g အထိပါဝင်ပါတယ်။ဂျပန်တွေဟာတက်ကြွလှုပ်ရှားစွာလဲနေထိုင်တတ်ကြပါသေးတယ်။ဒီမှာတော့အလောက်စီလမ်းလျှောက်သွားတာစပိန်စီးသွားတာတွေကိုသူတို့တွေဟာမကြာခဏလောက်တယ်လေးရှိပါတယ်။ဂျပန်နိုင်ငံကတက်ကြီးရွယ်ကိုတွေဟာလေကိုလက်လှူရှားလေးချင်းခန်းတွေကိုသူတို့တက်နိုင်သလောက်လှူဆောင်ကြပါတယ်။ဂျပန်နိုင်ငံမှာပြည်သူ85ရာခိုင်နှုန်းခန့်ဟာရေနွေးနဲ့ရေချိုးလေးရှိကြပြီးဒီအလေကြောင့်ချွေးဆိုစေခြင်းအပြင်အစိတ်ဓာတ်တွေကိုဖယ်ရှားပေးပါတယ်။ဒါဟာရောင်ရမ်းတာတွေကိုရှော့ချစေပြီးစိတ်ဖိစီးမှုတွေကိုလည်းတတ်သားစေပါတယ်။နောက်ထပ်လည်းသွေးလည်ပတ်မှုကိုတိုးတက်ကောင်းမွန်စေပြီးကိုယ်ခံအားစနစ်ကိုလည်းမြင့်တင်ပေးပါသည်ဒါကြောင့်ဒါဟာဂျပန်လူမျိုးတွေအသက်ရှည်ရတဲ့အကြောင်းရင်းတွေကအတိအကအကျယ်လေးပဲဖြစ်ပါရင်ဒါအပြင်ဂျပန်နိုင်ငံဟာကမ္ဘာပေါ်မှာအထူးအရောက်ဆုံးကျန်းမာရေးဆောက်ရှောက်မှုစနစ်ရှိထားတဲ့နိုင်ငံတစ်နိုင်ငံလေးပဲဖြစ်လို့နေပါသေးတယ်။ဒီနိုင်ငံရဲ့အစိုးရဟာနိုင်ငံရဲ့ကျန်းမာရေးကုန်ကျစရိတ်အလုံးရဲ့59ရာခိုင်နှုန်းခန့်ကိုစရိတ်ကုန်ကျခံပေးပါရင်ဒီမှာဝင်ငွေနည်းတဲ့နိုင်ငံသားတွေအတွက်ဆိုရင်တော့60ရာခိုင်နှုန်းအထိကိုအကုန်ကျခံပေးပါရင်ဂျပန်နိုင်ငံကဂျပန်ပြည်သူတွေဟာအစားအသောက်ထိန်းချုပ်မှုကလည်းတခြားနိုင်ငံတွေထက်ပိုပြီးတော့အတင်းတင်းကြပ်ကြပ်ပြုလုပ်တတ်ကြပါတယ်။ဒီအလေးထားဟာကိုခန္ဓာအလေးချိန်နဲ့အစာချေစနစ်တွေကိုထိန်းချုပ်ဖို့အတွက်တော့ကောင်းမွန်တဲ့အလေးချင်းကောင်းပဲဖြစ်ပါတယ်။ဂျပန်နိုင်ငံမှာတက်ကြီးရွယ်ဦးတွေကိုအသက်ရှင်နေတဲ့ရတနာတွေအဖြစ်နဲ့ဆက်ဆံပြုမှုတတ်ကြပြီးလေးလေးစားစားဆက်ဆံကြရလဲပဲဖြစ်ပါတယ်။ဒါကြောင့်ပဲတက်ကြီးရွယ်ဦးတွေဟာသူတို့နေထိုင်အသက်ရှင်နေသူတွေပျော်ပျော်ရွှင်ရွှင်စိတ်ချမ်းမြေ့စွာနေထိုင်နိုင်ကြတာပဲဖြစ်ပါတယ်။နောက်ပြီးဂျပန်လူမျိုးတွေရဲ့ကျန်းမာရေးနဲ့ညီညွတ်အောင်စားသောက်နေထိုင်မှုအစားအသောက်တွေမှာဓာတုပစ္စည်းပါဝင်မှုတွေကိုတင်းကျပ်စွာထိန်းချုပ်ထားမှုနိုင်ငံအစိုးရရဲ့နိုင်ငံသားတွေပေါ်ထိရောက်ကောင်းမွန်လွန်လာတဲ့ကျန်းမာရေးဆောက်ရှောက်မှုတွေကြောင့်ဂျပန်လူမျိုးတွေရောကမ္ဘာပေါ်မှာအသက်အရှည်ဆုံးလူမျိုးတွေဖြစ်နေရှင်သန်နေနိုင်တာလို့လည်းသိရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအခုလိုမျိုးရန်ကုန်တိုင်းရဲ့ဗီဒီယိုတွေကို Facebook ပေါ်မှာလည်းအမြဲတမ်းကြည့်ရှုနေနေဆိုရင်တော့ရန်ကုန်တိုင်းရဲ့ Official Facebook Page ကိုလည်း Like and Follow လုပ်ထားဖို့မမေ့ပါနဲ့ခင်ဗျာဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးခဲ့ကြပေးသမျှအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိနေပါတယ်ခင်ဗျာ